ပြည်ပြင်အသက်ဝင်လွန်းတဲ့ဇဝင့်ကံတွေကြောင်းဒီနေ့မှအကယ်ဒမီရမယ်လို့ရေးပန်းဆားနေတဲ့နေတူပြည်သက်ကျအောင်မင်္ဂလာပါရှင်ဆယ်လီအင်ဆိုက်တာ page ကနေပြန်လည်ကြိုဆိုလိုက်ပါရယ်မြန်မာနိုင်ငံရဲ့ဝိုင်းရင်ထိပ်တန်းမင်းသားကြီးနေတူကတော့အခုနေ2024ခုနှစ်မှာအမျိုးသားဆက်ဆောင်စုအတွက်အကယ်ဒမီဆုကိုထိုက်တန်တန်ဆုခူးနိုင်မယ်လို့ခမ်းနမ်းတုံးသမှုတွေထွက်ပေါ်လာနေပါရယ် မင်းသားနေတိုးကမြန်မာနိုင်ငံရဲ့ထိပ်တန်းအအောင်မြင်ဆုံးမင်းသားတစ်လက်ဖြစ်တယ်လို့ကြားရဇာတ်ရုပ် character မျိုးစုံကိုလည်းပြေပြွန်ပိုင်နိုင်စွာတည်ယုံဆောင်နိုင်သူဖြစ်ပါရည်။ဒါကြောင့်လဲမင်းသားနေတိုးကိုဆိုရင်တနိုင်ငံလုံးကကလေးလူကြီးအားမပြည့်သက်တွေအလုံးကချိုင်းနှစ်သက်ကြပါရည်။ မင်းသားနေတိုးကအခုလောတနိုင်ငံလုံးကပြည်သက်တွေအားပေးခြင်းခံနေရပေမယ့်အကယ်ဒမီစုနဲ့ပတ်သက်လာရင်တော့ကန့် खे သူလို့ဆိုရမှာပါနေတိုးရဲ့ဇာတ်ကားောင်းတွေကနှစ်တိုင်းလို့လို့ထွက်ရှိခဲ့ပေမယ့်လည်းအကယ်ဒမီစုကတော့သုံးဆုနဲ့တာချေနေနေခဲ့ရတာဖြစ်ပါတယ် နေတိုးရဲ့နောက်ဆုံးအကယ်ဒမီရခဲ့တာကတော့2018ခုနှစ်ကနောက်ဆုံးဖြစ်ပါရင်နေတိုးတရားအကယ်ဒမီရွှေစင်ရုပ်ထုနဲ့လွဲချော်နေရတာကတော့နှစ်ပေါင်းမနေတော့ပါဘူးဒါပေမဲ့အခုနှစ်မှာတော့မင်းသားနေတိုးတရားနှောင်ယုရှင်ဇက်ကားကြီးနဲ့အကယ်ဒမီရရှိတော့မယ့်ဆိုရယ်ခံမန်းမှုတွေကရှိလာနေပါတယ်နေတိုးနဲ့အတူနော်ဖော့ရဲ့ထောင်းပိုးမမီတာတို့ကပါဝင်သရုပ်ဆောင်ထားတဲ့နှောင်ယုရှင်ဇက်ကားကြီးကတော့အခုဆိုရင်ပြိသက်တွေအားပေးမှုများစွာနဲ့အတူဒုတိယမြောက်အပတ်ဖြစ် တင်ပြတာနေရဖြစ်ပါတယ်အစောပါနှောင်ရုပ်ရှင်ဇာတ်ကားကြီးကအရင်ခေတ်ကရိုက်ကူးခဲ့တဲ့ရှေးခေတ်ရုပ်ရှင်ဇာတ်ကားတခုဖြစ်တဲ့ဒေါက်တာအောင်ကျော်ဦးဇာတ်ကားကိုပြန်လည်ရိုက်ကူးထားတဲ့အိမ်ထောင်ရေးပညာပေးကဖြစ်ပါတယ်အစောပါဇာတ်ကားအစပိုင်းမှာတော့မင်းသားနေတို့ရယ်တီတီခန့်ရတဲ့ဆရာဝန်တယောက်ရဲ့ခရီးတောင် အိမ်ကမိမရဲ့အပြုတ်စုကိုခံချင်းပေးပေမဲ့ဖခင်တရားပဲလုပ်နေတဲ့ဇနီးတဲကြောင့်ဒုက္ခရောက်နေရတဲ့အိမ်တော်တဲယောက်ျားတစ်ယောက်ဖြစ်ဟာတာဆန်ဆန်မြင်တွေ့ရမှာဖြစ်ပါရဲ့။တိတ်မကြသေးခင်ကပရိသတ်တွေကြားထဲမှာရေပန်းဆာနေတဲ့နေတိုးနဲ့နော်ဖော့ရဲ့ဓာတ်ရုပ်ကကိုကိုတာဆန္ဒရှိမယ်ဆိုရင်တစ်တစ်ဥပုပ်အချိုးခံပါမယ်ဆိုတဲ့ဇဝင်ကန်လေးကလည်းဒီဇာတ်ကားအောင်မြင်သွားရတဲ့အဓိကအကြောင်းရင်းလို့ဆိုရပါမယ်။ နောင်ဇက်ကားလေးကဒီလိုမျိုးပျော်ရွှင်စရာပုံရိပ်လေးတွေနဲ့စတင်ခဲ့ပေမယ့်နောက်ပိုင်းမှာတော့မင်းသမီးပုံမမိတာဝင်ရောက်လာပြီးတော့နေတူတယောက်စိတ်မထိုင်နိုင်မယ့်ဖောက်ပြန်မိတာတွေအဲ့ဒီနောက်အင်္ဂမိန်မနဲ့ကိုချစ်ရသူမင်းကလေးချားမှာကြာများနေရတဲ့နေတူရဲ့ပုံစံ အဲ့ဒီနောက်သူချိရတဲ့တက်လျာတစ်ဖြစ်လေပိုးမမှီတာအတွက်ရာဇဝေးမှုတစ်ခုကျွလွန်ခဲ့ရပုံအဲ့ဒီနောက်ဇနီးနဲ့ကလေးနှစ်ယောက်ကိုစွန့်ပစ်ဖို့အတွက်တေချင်းအောင်ဟန်ဆောင်ပြီးတော့ဒေါက်တာမိုးစီတာဘဝကိုဖျောက်ဖျက်လိုက်ရပုံနေ ဇနီးတဲ့တက်တဲ့ကလေးနှစ်ယောက်ကိုစိတ်မချလို့ရုတ်ပြက်ပြီးတော့လာကြည့်နေတဲ့နေတို့ရဲ့အိုက်တင်တွေစားရာတွေအလုံးကမင်းသားနေတို့တယောက်အခုနှစ်မှာအမျိုးသားဇတ်ဆောင်အကယ်ဒမီဆုရတဲ့နယ်ဆိုတဲ့အချက်လက်တွေဖြစ်ပါတယ်။ဒါအပြင်မင်းသားနေတို့တယောက်အစိမ့်တ်ဖြစ်ပြီးတော့ကြောက်စရာကောင်းတဲ့မျက်နှာတန်ရာရရှိခဲ့ပုံဇနီးတဲ့အမှတ်မိမှာဆိုလို့ဖုံးကွယ်ရပုံနေနောက်ဆုံးမှတရားဥပဒေအစုံးမရတေဒံကြ ੱਖ ခံရပုံတွေကိုနေတို့ကရင်းနှင်းပွေရတရားဥဆောင်ပြထားပါတယ်။ဒါကြောင့်မင်းသားနေတို့ ဒီတော့အခုနေ့မှာ Academy စကျင်းသေးရမယ်ဆိုပြီးတော့ကြေုံးစုံနေကြတာလည်းဖြစ်ပါတယ်။ဒီတော့အခုကြီးစုနေကြတဲ့ပရိသတ်တွေကရောနေတိုးကအထူးသယောဆောင်ထားတဲ့နှောင်ယုတ်ရှင်ဇက်ကားကိုကြည့်ပြီးကြပြီလား။မင်းသားနေတိုးတယောက် Academy ရနိုင်တယ်လို့ရထင်ကြလား။မမီတို့ရဲ့အမြင်တွေကိုကွန်မန့်မှာပြောသွားခဲ့ပါအောင်ရှင်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်ဂျေဇုအထူးပဲတင်ရှိပါတယ်ရှင်။